ချောင်းစုံမြို့နယ်မိုးကွင်းကျေးရွာမှာရှိတဲ့အခြေခံပညာမူလာရန်ကျောင်းကကျောင်းဆရာမတူအသက်ခံခဲ့ရတယ်လို့ဒေသခံတွေရဲ့ပြောကြားချက်တွေအရသိရပါတယ်။အသက်ခံရသူဟာမိုးကွင်းကျေးရွာမှာရှိတဲ့အခြေခံပညာမူလာရန်ကျောင်းကအသက်26နှစ်အရွယ်မူလာရန်ပြဆရာမဒေါ်ချစ်ချစ်ထူခေါ်ထူးထူးဖြစ်ကြောင်းမူကွင်းကျေးရွာရက်ွက်လေးမှနေထိုင်သူတဦးဖြစ်ကြောင်းနဲ့ဆီယာမဒေါ်ချစ်ချစ်တို့ခေါ်ထူးထူးပျောက်ဆုံးနေတာဟာ၄ရက်၅ရက်ခန့်ရှိနေပြီဖြစ်ကြောင်းဒေသခံတို့ကပြောပါရယ်။၎င်းကဆက်လက်ပြီးစက်တမရှင်းရဲ့မွန်တဲ့ချိန်လောက်မှမှဆီယာမရဲ့ရုပ်လောင်းကိုမူကွင်းကျေးရွာကျောင်းကြီးကျောင်းတိုက်ဝင်းအတွင်းမှရှိတဲ့ဓပောင်းစုမဟာစီဒီနဲ့အနောက်မြောက်ဘက်ပေ90ခန့်အကွာထင်းတော်ရဲမှတွေ့ကြရတာပါလို့ပြောပါရယ်။ဆီယာမဒေါ်ချစ်ချစ်တို့ခေါ်ထူးထူးရဲ့ရုပ်လောင်းကိုကနဆိုပင်ရဲ့ချင်းရဲမှသူ့ရဲ့လေပင်ကိုအနက်ရောင်ဘေးလွဲအိတ်ကျိုးနဲ့ခြေနောင်ပြီးမှောက်ရဲ့အနေထားနဲ့တည်ဆုံးနေတာကိုတွေ့ရကြောင်းနဲ့ရုပ်အလောင်းအနီးမှာရွှေရောင်ခိုင်းတက်မှန်တစ်ဖက်မရှိတဲ့မျက်မှန်တစ်လက်နဲ့အသွား၉လက်မှခွဲအယိုး၅လက်မှစုစုပေါင်း၁၄လက်မှခွဲခန့်အရှိရှိတဲ့ G3 ဘတ်နက်တစ်ချောင်းကိုတွေ့ရကြောင်းလဲ၎င်းဒေသခံကဆိုပါတယ်။အသက်ခံထားရတဲ့မူလာရန်ပြဆီယာမဒေါ်ချစ်ချစ်ထူခေါ်ထူးထူးရဲ့ရုပ်အလောင်းကိုဒေသခံလူမှုကူညီကယ်ဆယ်ရေးအဖွဲ့ကချောင်းစုံမြို့နယ်ပြည်သူ့စေရုံကိုပို့ဆောင်ထားကြောင်းနဲ့ရုံလောင်းကိုစစ်ဆေးပြီးပါကသက်ဆိုင်ရာကအမှုဖွဲ့အရေးယူဆောင်ရွက်သွားဖို့အစီအစဉ်ထားကြောင်းသိရပါတယ်။